ယခုဆက်လက်တင်ဆက်မှာကတော့လူငယ်အမှန်ပရိသာကဟန်လို့အမည်ရတဲ့အစီအစဉ်ပဲဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်ကိုကြီးအဖွဲ့လိုက်ကပြမှုကိုရှင်းလို့ခေါ်ဆိုတတ်မှတ်ကြပြီးအဲ့ဒီရှင်းကများရဲ့လှုပ်ရှားမှုဟာလေတန်စင်တီးသွားနေဒူးကျတူပေါ်မှာတင့်တင့်မြတာစွာနဲ့ဖန်တီးထားကြတာပဲဖြစ်ပါတယ်ရှင်ဟုတ်ပါတယ်ခင်ဗျာဒီအစီအစဉ်မှာမြမအယူရအမျိုးသားအခြေခံကပြလို့ ပရိသတ်ဆင့်ကာကြိုးကာကွယ်များထဲမှာကောင်းတို့ရရများကိုအခြေခံပြီးအဖွဲ့လိုက်ကပြထားခြင်းပဲဖြစ်ပါတယ်ခင်ဗျာ။တပင်ပညာဌာနမှာမျိုးဆက်သစ်လူငယ်လူများရဲ့အာမန်အပြည့်နဲ့ယူကြွမြိုင်းဆိုင်စွာကပြထားတဲ့လူငယ်အာမန်ပရိသတ်ကဟန်အစီအစဉ်ကိုလည်းရှူစားအားပေးကြပါစို့လားခင်ဗျာ။ Thank you.